အခြေခံပညာကျောင်းတွေမှာ2016ခုနှစ်ကခန့်အပ်ထားတဲ့နေသားလာပြည်ပညာရေးဝန်ထမ်း 4000 ကျော်ကိုနိုင်ငံဝန်ထမ်းအဖြစ်ပြောင်းလဲသတ်မှတ်ပေးမှုမရှိတာကြောင့်2018ခုနှစ်မှာနိုင်ငံဝန်ထမ်းအဖြစ်သတ်မှတ်ပေးရေးတောင်းဆိုမှုတွေရှိခဲ့ပါတယ်။ဒါပေမဲ့အခုလက်ရှိအချိန်ထိထူးခြားမှုတစ်စုံတစ်ရာမရှိတာကြောင့်ဇန်နဝါရီလလယ်လောက်မှာအခြေခံပညာနေသားလာပြည်ဝန်ထမ်းတွေစုပေါင်းပြီးရန်ကုန်မြို့မှာဆန္ဒထုတ်ဖော်သွားမယ်လို့အခြေခံပညာရေးလုပ်သားသမဂ္ဂပြည်မြောက်ရေးကော်မတီဝန်တူကပြောပါတယ်။ ဒါအများတန်းဝန်ထမ်းဖြစ်ခန့်ပြီးပါဆိုကျွန်တော်တောင်းဆိုခဲ့တယ်ပေါ့ဒါပေမဲ့ဟိုဘယ်လိုပဲတောင်းဆိုဒီဝန်ကြီးဌာနအနေနဲ့ဘာမှတုံ့ပြန်မှုမရှိဘူးနောက်တစ်ချက်ကဒီနေသားဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့ဒီဝန်ကြီးဌာနအနေနဲ့ကျွန်တော်တို့ဒီနိုင်ငံဝန်ထမ်းဥပဒေတွေအလုပ်သမားဥပဒေတွေကိုချိုးဖောက်နေတယ်လို့ယူဆရတဲ့အတွက်ကြောင့်မလို့ဒီဟိုဝန်ထမ်းတွေကဝန်ထမ်းအခွင့်အရေးတွေအလုပ်သမားအခွင့်အရေးတွေဆုံးရှုံးနေတာနေမှုပေါ်ကိုဒီဟိုဖြည့်ရှင်းပေးဖို့ပေါ့ကျွန်တော်အကြိမ်ကြိမ်တောင်းဆိုပေးမယ်လို့ဟိုဟာလုံးဝ ဖြည့်ရှင်းပေးခြင်းမရှိဘူးပေါ့ပညာရေးဝန်ကြီးဌာနရဲ့လိုအပ်ချက်တွေအရ2013ခုနှစ်ကစတင်ပြီးနေသားလာပြည်ပညာရေးဝန်ထမ်းတွေကိုခန့်ထားပေးခဲ့တာပါသတ်မှတ်ကာလပြည့်မီသူတွေကိုနိုင်ငံဝန်ထမ်းအဖြစ်ပြောင်းလဲသတ်မှတ်ခဲ့ပေမဲ့2016ခုနှစ်မှာပညာရေးဖွဲ့စည်းပုံပြင်ဆင်မှုအကြောင်းပြပြီးသတ်မှတ်ကာလပြည့်မီသူတွေကို2018ကုန်ဆုံးတဲ့အထိနိုင်ငံဝန်ထမ်းအဖြစ်သတ်မှတ်တာတွေမပြုလုပ်ခဲ့တာကြောင့်ဆန္ဒထုတ်ဖော်ဖို့ဆုံးဖြတ်ရတာဖြစ်တယ်လို့ပြောပါတယ်2019ဇန်နဝါရီလဒုတိယပတ်မှာပေါ့ဒုတိယပတ်မှာကျွန်တော်တို့မြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားရေးရာဘိုးစီယုံရေးကော်မတီနဲ့ပူးပေါင်းပြီးတော့ကျွန်တော်ဆန္ဒထုတ်ဖော်သွားဖို့ရှိတယ်ဒီနေသားလာပြည်တွေအားလုံးပေါ့အင်အား4000ကျော်လောက်နဲ့ပေါ့အခြေခံပညာရေးနေသားလာပြည်ဝန်ထမ်းတွေရဲ့ရပိုင်ခွင့်အခွင့်အရေးတွေနင်းနာဆုံးရှုံးမှုတွေကိုအခြေခံပညာရေးလုပ်သားသမဂ္ဂပြည်မြောက်ရေးကော်မတီဝင်တွေကလွတ်လပ်သောမြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားရေးရာအဖွဲ့ဗဟိုနဲ့ပူးပေါင်းပြီးဆန္ဒထုတ်ဖော်သွားမယ်လို့ပြောပါတယ်ခင်ဗျာ